ကျွန်တော်တို့စီစဉ်ထားပါတယ်။တော့ယုံကြည်ရတော့အဲ့ဒါပါ။အဲ့တော့နင်းနေကိုကိုကြီးရဲ့ကြမ်းမာရေးအခြေအနေရတော့အနောက်လက္ခဏာဘက်ကိုတိုးပြီးတော့ဆောင်းလာပါ။တော့ကျွန်တော်တို့လည်းသူ့အားပေးစကားပဲပြောနေပါတယ်။ကိုယ်လည်းဘာမှတတ်နေပါဘူး။အဲ့ဒါပါ။